ရှိပီတာမျိုးနဲ့ရှေ့ရက်ကွက်မှာရှိတဲ့မိုတဲရှိပီတာမှာပြီးခဲ့တဲ့အောက်တိုဘာလ၁ရက်နေ့ညကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးညံလင်းအပါအဝင်၃ဦးဟာမိုတဲရဲ့ KTV ခန်းရှိမရှိမေးမြန်းရင်းမိုတဲဝန်ထမ်းတွေကိုဆဲဆူကြိမ်းပေါင်းခဲ့တယ်လို့မိုတဲမန်နေဂျာမက်သင်းစပယ်ကပြောပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးညံလင်းကိုအရေးယူပေးစေချင်တယ်လို့မိုတဲရှိပီတာမန်နေဂျာမက်သင်းစပယ်ကပြောပါတယ်။ပါလေအဲ့လိုမျိုးတွေပြောသွားတာကျွန်မခဏခဏခံခဲ့ရပါရဲ့ရှင်ကျွန်မမအထောက်အထားမရှိလို့ဘာမှမပြနိုင်ရပါဘူးအဲ့လိုမျိုးတို့ရဲ့အဲ့လိုမျိုးလာခဲ့တာကျွန်မအဲ့ရလဲကျွန်မပြဿနာမဖြစ်ခြင်းလို့ရှော်လိုက်ပါတယ်ရှင်အခုတစ်ခါကတော့တို့ကလွတ်တော်အမတ်ငါတို့ကဒီမျိုးနယ်မှာပိုင်ဆိုင်တဲ့လူကြီးဘာညာပြောတော့ကျွန်မတို့တက်တဲ့အထောက်အထားရအောင်ဒါလိုအလိုရမယ်ကျွန်မအတန်ဖိုင်လေးကူထားခြင်းဖြစ်ပါတယ်ရှင်အဲ့ဒါတော့တို့ရဲ့ပြောတဲ့ပြောကြတဲ့ဇာတ်ကားတွေကိုတို့ကိုယ်တိုင်ပဲဖြည့်ရှင်းပေးရမှာပါရှင်နော်သူတို့ပြောကြားထားတဲ့စကားသူတို့ရဲ့ကျမကိုဆွဆွဲထားတဲ့စကားတွေကိုသူတို့ရဲ့ပါတီကပဲသူတို့ကိုအရေးယူပေးမှာပါရှင်သူတို့ကသူတို့ဖြည့်ရှင်းပေးပါလိမ့်မယ်ရှင်အော်တိုဘာလတရနေ့ညကဖြစ်ပွားခဲ့တဲ့အခြေအနေကိုမတ်တင်းစပယ်ကအခုလိုပြောပါတယ်အဲ့လိုပြောရမှာလေအရေးမကြီးဘူးလို့လို့ပါရှင်ကျမဘယ်သူတွေမှလည်းမသိပါဘူးအဲ့ဒီမှာကျမကိုယ်ကဘာကိစ္စရှိလို့လဲလို့ပြီးတော့ကာရာအိုကေဆိုတဲ့လူပြောပါတယ်ကျမကာရာအိုကေဆက်များပြက်နေပြီးပိတ်ထားကြအောင်မရှိရောကြအောင်ကျမပြောတဲ့အခါမှာသူတို့ကကျမကိုငါဘယ်သူလဲသိလားလို့မေးပါတယ်ရှင်အဲ့ချိန်မှာကျွန်မမသိကြအောင်ပြောတဲ့အခါမှာအခုမှသိရတာပေါ့ကိုဆန်းဝင်းဆိုတဲ့သူကနေကျွန်မကိုဆဲပါတယ်ရှင်အဲနေကပါကောင်မလည်းပါညာအဲ့လိုမျိုးစုံပေါ့ဆဲပါတယ်ရှင်အဲ့ချိန်မှာကိုနိုင်ဆိုတဲ့လူကအခုမှသိရတယ်ကိုနိုင်ဆိုတဲ့လူကလည်းညီတို့ကဘာဖြစ်လို့တကားပိတ်ထားရလဲအဲအထဲမှာဘာမဟုတ်တာတွေလုပ်နေလဲဆိုပြီးတော့ကျွန်မကိုဆွဆွဲပါတယ်ရှင်အဲအမှဦးညာလင်းဆိုတဲ့လူကလည်းဖုန်းဆက်ပါတယ်ဘယ်သူ့ဆက်မလို့ကျွန်မမသိပါဘူးဖုန်းဆက်ပါတယ်အဲ့ချိန်မှာကျွန်မအထဲကိုခဏပြန်ဝင်ခဲ့ပါတယ်အဲပြန်ဝင်ခဲ့တဲ့အချိန်မှာနောက်တစ်ချက်မှာရှိမှကျမရဲ့ဝေဒါကောင်လေးကအခုဦးလေးတယောက်ရောက်နေဆိုတော့တက်ကြည့်ရဲ့ခါမှာကျမတို့ရက်ွက်ဥက္ကဋ္ဌကိုတိုးကြီးဆိုတွေ့ပါလိမ့်ရှင်။သူ့ကိုမြင်တဲ့ခါမှာကျမတကားဖွင့်ပေးလိုက်ပါလိမ့်ရှင်။အဲ့ဒီမိုတဲမှာဖွင့်လှစ်ထားတဲ့ KTB ဟာမိသားစုအပန်းဖြေဖို့တည်ထံဖွင့်ထားတာဖြစ်ပြီးမိုတဲမှာတဲခုသူတွေနဲ့ဌာနဆိုင်ရာကလူတွေကိုသာတချင်းဆိုခင်ပေးထားတာဖြစ်တယ်လို့လည်းပြောပါရတယ်။မိုတဲဖွင့်လှစ်ထားတာတစ်နှစ်ခန့်ရှိနေပြီဖြစ်ပါတယ်။KTB ဖွင့်တာဟာလေမိုတဲရဲ့ဝန်ဆောင်မှုတစ်ခုအနေနဲ့ဖွင့်လှစ်တာဖြစ်ပြီး KTB ဆက်ချွင်မှုတွေကြောင့်ပိတ်ထားတာ၅လကျော်ရှိပြီလို့လည်းသိရပါဗျ။နေပြီးတော့ပြည်သူ့လွှတ်တော်အစည်းအဝေးကိုတက်ရောက်နေတဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးညံလင်းကသူ့အနေနဲ့ရက်ွက်နေပြည်သူတချို့ရဲ့တိုင်ကြားချက်ကြောင့်တွားရောက်စစ်ဆေးတာဖြစ်ပြီးဆဲဆိုကြိမ်းပေါင်းမှုတွေမလုပ်ခဲ့ဘူးလို့ညင်းဆိုပါဗျ။ဦးကဆဲလည်းမဆဲခဲ့ဘူး။ချင်းချောင်းမှုလည်းမပြုခဲ့ဘူး။အဲ့ဒါကြောင့်မလို့ဒီဥစ္စာကလန်ကျုပ်ပေါ့နော်။လောက်ကြံပြီးတော့ဒီဥစ္စာတိုင်ကြားထားတဲ့ကိစ္စဒါကြောင့်မို့ဦးကဒီချိန်မှာဘာမှလည်းမပြောဘူးတုံလည်းမတုံတော့ဘူး။ဘာလို့ဦးကနိုင်ငံရေးလုပ်နေတဲ့အခါကျတော့ဒီသူလူတို့ကသူ့ရဲ့နင့်နာချက်ကိုတိုင်ကြားလာရင်ဟုတ်လားဦးအနေနဲ့ကြောက်ရွံ့နေလို့မရဘူး။ဘာဒါတော့သဘောတန်ွဲ့ပဲဒါတော့ပွဲထဲပဲဦးလို့လို့မရဘူး။ဥပဒေအကြောင်းအရတော့ဒီသူကပုံမှန်194တော့ဆဲဆုပ်မှု906ဆိုတာချင်းချောက်မှု။ပုံမှန်114ဆိုတော့ဒါအားပေးကူညီတယ်ပေါ့။အားပေးကူညီတာကိုဦးတို့ကထပ်ပြီးတော့ step ခွဲလိုက်လို့ချင်းဦးလည်းပဲလောရတယောက်ကနေပြီးတော့ကိုယ်စလဲဖြစ်လာတဲ့အခါအာဘေးကူညီတယ်ဆိုတဲ့နေမှာလှုပ်ဆော်တယ်အာဘေးကူညီတယ်เนาะနောက်တစ်ခါပူပေါင်းကြံစီတယ်ဆိုလို့ချင်းဒါပုံမှန်114ဒါမြောက်တယ်ကိုယ်တိုင်တော့မလုပ်ဘူးเนาะဒီကိစ္စဒီဆဲဆူသွားတဲ့လူတယောက်ကလည်းသူ့ဘာကိုခံသွားပြီဒီပတ်ဝန်းကျင်မှာရှိတဲ့အိမ်တော်တော်များများကဒီကလပ်ကိုမကျေနပ်ဘူးမကျေနပ်တော့သူတို့ပိတ်ထားတဲ့အခါမှာဆဲကောင်ဆဲမိကြတယ်မဟုတ်ဦးလည်းဦးအာယုံနဲ့ဦးဆိုမကြားမိဘူးเนาะဒါနဲ့ပတ်သက်ပြီးတော့ဦးက114သူတို့ကတ်ထားတယ်ဘာမှအာဘေးကူညီမှုမလုပ်ကွာဒီသူကတန်ကြားတယ်ဒီတန်ကြားတာဟုတ်သလားမဟုတ်ဘူးလားဒါကိုလေ့လာသူတို့ပြောတဲ့အချိန်မှာလေ့လာလို့မှန်ကန်နေတယ်ဒီအချိန်မှာအသက်14နှစ်မပြည့်သေးတဲ့မိန်းကလေးတယောက်ကိုခေါ်လာတယ်ဆိုရင်ဘယ်လိုပဲခေါ်လာလာပြစ်မှုမြောက်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးညံလင်းအမှုဖွင့်ခံထားရတာနဲ့ပတ်သက်ပြီးပါတီအနေနဲ့ဝင်ရောက်ဆွတ်ဖက်မှာမဟုတ်ကြောင်း NLD ပါတီရဲ့ဗဟိုအလုံးမှုဆောင်အဖွဲ့ဝင်ဦးဝင်းထိန်ကပြောပါတယ်ရှင်